ဟုံးထဲကိုဝင်လိုက်ရင်ခဏခဏကြော်ညာတွေတက်နေတဲ့ပြဿနာဖြစ်နေပြီလားဒီပြဿနာဖြစ်နေပြီဆိုရင်ဒီဗီဒီယိုကိုအဆုံးထိကြည့်လိုက်ပါအားလုံးပဲမင်္ဂလာပါခင်ဗျာဒီဗီဒီယိုမှာတော့ကျွန်တော်တို့ဖုန်းထဲကိုကောင်းတဲ့ကြော်ညာတွေရောမကောင်းတဲ့ကြော်ညာတွေရောကြော်ညာပေါင်းစုံတွေတက်လာတာကိုဖုန်းထဲကနေဘယ်လိုမျိုးပိတ်ရမလဲဆိုတာကိုမျှဝေပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုမှာတော့စက်တင်3ခုကိုပိတ်ပြပေးသွားမှာဖြစ်ပါတယ်ပထမဆုံးပြရမယ့်စက်တင်လေးကတော့အရင်ဆုံးကျွန်တော်တို့ဖုန်းထဲကရိုးရိုးကြည်မေးတဲ့ကိုဝင်လိုက်ပါ Okay ပါဝင်ပြီးရင်တော့ညာဘက်အပေါ်တောက်မှာရှိတဲ့ Google Profile လေးကိုနှိပ်ပေးလိုက်ပါဒါဆိုရင်ဒီအောင်နာလေးမှာ Google Account ဆိုပြီးပေါ်လာပါလိမ့်မယ်ဒီနေရာမှာတခုပြောပြချင်တာတခုကတော့ Google ကလည်း Update အမြဲပေးနေတာဖြစ်လို့ကျွန်တော်ဖုန်းထဲမှာတော့ Google Account ဆိုပြီးပေါ်ပေမယ်မိတ်ဆွေတို့ရဲ့ဖုန်းထဲမှာတော့ Manage Your Google Account ဆိုပြီးတော့လည်းပေါ်နေတတ်ပါတယ်ဒါဆိုရင်တော့ manage your google account ကိုနှိပ်လိုက်ပါကျွန်တော်ဖုန်းမှာတော့ google account ဆိုပြီးပေါ်နေတာဖြစ်လို့ကျွန်တော်ကတော့ google account ကိုနှိပ်ပြီးဝင်လိုက်ပါမယ် okay ပါဒါမျိုးပေါ်လာပြီဆိုရင်တော့ညာဘက်အပေါ်တောင်းက search bar လေးကိုနှိပ်လိုက်ပါဒါဆိုရင်တော့ google နဲ့ပတ်သက်တဲ့ setting လေးတွေပေါ်လာပါလိမ့်မယ်ဒီ setting တွေထဲကမှကျွန်တော်တို့ကကြော်ညာပိတ်ရှင်တာဖြစ်လို့ ad setting ဆိုတာလေးကိုနှိပ်ပြီးတော့ဝင်လိုက်ပါမယ်ပြီးရင်တော့အပေါ်မှာပြနေတဲ့ personalize ads ရဲ့ဘေးကခလုတ်လေးမှာ on ဖြစ်နေရင် off ဖြစ်အောင်လုပ်ပေးရပါမယ်။ဒါမှသာ Google နဲ့ပတ်သက်တဲ့ကြော်ညာတွေတက်မလာမှာဖြစ်ပါတယ်ခင်ဗျာ။ဒါကြောင့် on ခလုတ်လေးကိုနှိပ်လိုက်ပါ။ဆက်ပြီးတော့ turn off ကိုနှိပ်ပေးလိုက်ပါ။ပြီးရင်တော့ gorig ကိုဆက်နှိပ်ပေးလိုက်ရင်ရပါပြီခင်ဗျာ။ဒါဆိုရင်တော့အခုနောက် on ဖြစ်နေတာလေးက off ဖြစ်သွားပါပြီခင်ဗျာ။ဒါကတော့ပထမဆုံးအနေနဲ့ပိတ်ပေးထားရမယ့် Google Ads setting လေးပဲဖြစ်ပါတယ်ခင်ဗျာဒီနေရာမှာတခုထပ်ပြီးပြောပြချင်တာတွေကတော့ဖုန်းတစ်လုံးနဲ့တစ်လုံးဝင်ပုံဝင်နှီးချင်းမတူညီနိုင်ပါဘူးနောက်ပြီး update တွေကလည်းအမြဲပေးနေတာဖြစ်လို့ဝင်ပုံဝင်နှီးမတူတာလေးကိုတော့သတိထားကြည့်ပါတယ်ခင်ဗျာပထမဆုံး setting လေးလည်းပိတ်ပြီးပြီဆိုတော့ဒုတိယ setting လေးကိုဘယ်လိုပိတ်ရမလဲဆိုတာဆက်ပြီးမျှဝေပေးပါမယ်ဒုတိယ setting လေးကိုပိတ်ဖို့အတွက်တော့ကျွန်တော်တို့ဖုန်းထဲက setting ထဲကိုဝင်ပေးရပါမယ် setting ထဲကိုရောက်ရင်တော့အောက်ဆုံးကိုနည်းနည်းလေးဆွဲချလိုက်ပါမယ်ပြီးရင်တော့ဒီမှာရှိနေတဲ့ Google ထဲကိုဝင်လိုက်ရပါမယ်ဒီလိုမျိုးနှိပ်ပြီးရင်တော့အပေါ်ဆုံးမှာရှိတဲ့ ADS ဆိုတာကိုနှိပ်ပြီးတော့ထပ်ဝင်လိုက်ပါဒီနေရာရောက်ရင်တော့ဒီမှာရှိတဲ့ Reset Advertising ID ဆိုတာကိုနှိပ်ပေးရပါမယ်ပြီးရင်တော့ confirm ဆိုတာကိုနှိပ်လိုက်ရင်တော့ရပါပြီခင်ဗျာဒါဆိုရင်တော့ဒုတိယမြောက် setting ကိုလည်းပိတ်ပြီးပါပြီတတိယမြောက် setting ကိုလည်းဘယ်လိုပိတ်ရမလဲဆိုတာကိုဆက်ပြီးမျှဝေပေးပါမယ်တတိယမြောက် setting ကိုပိတ်ဖို့အတွက်ဖုန်းထဲက Chrome browser ထဲကိုဝင်ပေးရပါမယ် Chrome browser ထဲရောက်ရင်တော့ညာဘက်အပေါ်တောင်းကအဆက်30ကိုနှိပ်ပေးလိုက်ပါပြီးရင်တော့အောက်ဆုံးနားမှာရှိတဲ့ setting ကိုနှိပ်ပြီးတော့ဆက်ဝင်ပေးလိုက်ပါokay ပါဒါမျိုးပေါ်လာပြီဆိုရင်တော့အောက်ကိုနည်းနည်းဆွဲချပြီးတော့ SIDE size ဆိုတဲ့ size setting ကိုနှိပ်ပြီးတော့ဝင်ပေးလိုက်ရပါမယ် okay ဒီနေရာရောက်ရင်တော့ကြော်ညာနဲ့ပတ်သက်တဲ့ setting ကိုရှာရပါမယ်ကျွန်တော်ဖုန်းထဲမှာတော့ intrusive ADS ဆိုပြီးတော့ပေါ်ပါတယ်အချို့ဖုန်းတွေမှာတော့ ADS ဆိုပြီးတော့ပဲပေါ်ပါတယ်ခင်ဗျာ intrusive ADS ကိုနှိပ်ပြီးတော့ဆက်ဝင်လိုက်ပါမယ်ဒီမှာဆိုရင်ကြော်ညာတွေဝင်ဖို့အတွက်ခွင့်ပြုတယ်ဆိုပြီးဒီမှာ allow လုပ်ထားပါတယ်။ဒါကြောင့်မို့လဲကြော်ညာတွေတက်နေတာဖြစ်ပါတယ်။ညာတော့အဖြစ်တော့ကြော်ညာတွေကလည်းဒီ Chrome browser ကနေပဲလာကြတာဖြစ်ပါတယ်။ဒါကြောင့်မို့လို့ကြော်ညာပိတ်ဖို့အတွက်ဘေးကခလုတ်လေးကိုနှိပ်လိုက်ပါမယ်။ Okay ပါဒါဆိုရင်ဒီနေရာမှာ blocks ဖြစ်သွားပါပြီခင်ဗျာ။ Okay ပါဒါဆိုရင်ဒီဗီဒီယိုမှာမျှဝေပေးခဲ့တဲ့ setting 3ခုကိုအားလုံးပဲနားလည်ပြီးကိုယ်တိုင်လည်းလောက်တက်သွားမယ်လို့ယုံကြည်မိပါတယ်ခင်ဗျာမိတ်ဆွေတို့အနေနဲ့ TikTok Short နဲ့ပတ်သက်တဲ့ဤပညာဗီဒီယိုတွေ Facebook နဲ့ပတ်သက်တဲ့ဤပညာဗီဒီယိုတွေ YouTube နဲ့ပတ်သက်တဲ့ဤပညာဗီဒီယိုတွေကိုဆက်ပြီးလေ့လာခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ YouTube Channel Facebook Page နဲ့ TikTok Account လေးကို Like Subscribe နဲ့ Follow လေးလုပ်ပေးထားကြဖို့လည်းအကြံပြုပါရစေခင်ဗျာနောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြမယ်နော်